मिंगला श्यामा रोडगो दगदो योगा बीरा थाना मा कथिका टाउन बोडिया म्या ठन सोंग ले श्यामा ठो युवेन ဖြစ် पारे तिनी श्यामा तिनजा पुछा मे बाताया कारो टटया ने योगा बीरा अथु चांगा चांगु म्या ने प्रथमा ने कोम्युटन चांगा चांगु म्या द्वे पो 3109 प्लान फिजियोलॉजी जु बाताया मा चैप्टर 2 खोंग सिन यों आउ मा ဖြစ်တယ် रेस्पिरेशन खोंग सिन आउ मा ရှိ ये respiratory chain chain ကို သင်ကြား ပို့ချ ပေး မှာ ဖြစ် ပါတယ် respiratory chain တွေ ကို ဘာလို့ လဲ ခေါ် လဲ ဆို ရင် electron transport and oxidative phosphorylation လို့ လည်း ခေါ် လို့ ရ ပါတယ် ဒီ respiratory chain တွေ ကို ပြော ခင် မှာ တစ် ချက် တော့ အရင် ဆုံး cellular respiration တွေ ကို ပြန် ပြီး တော့ စဉ်းစား ကြည့် ကြရ အောင် respiration ဖြစ် စဉ် ဆို တာ glucose ကို oxidize လုပ် ပြီး တော့ carbon dioxide နဲ့ ရှင် နဲ့ ထုတ် တဲ့ ဖြစ် စဉ် energy နဲ့ ထုတ် တဲ့ ဖြစ် စဉ် မြင် ဖြစ် တယ် ဒီမှာ ဆိုလို့ရှိရင် respiration ဖြစ်စဉ် ဖြစ်တဲ့ အခါ မှာ ဘာ ရှိ လဲ ဆိုရင် glycolysis ဖြစ်စဉ် နဲ့ citric acid cycle electron transport chain ဆိုပြီးတော့ အပိုင်း 3 ပိုင်း ပါတာ တွေ့ ရတယ် glycolysis ဆိုတဲ့ ဖြစ်စဉ် နေရာ glucose ကနေ pyruvate ပြောင်းတဲ့ ဖြစ်စဉ် ဖြစ်ပြီး သူတို့ တွေက cytoplasm လို့ ခေါ်တဲ့ cytosol ထဲမှာ ဖြစ်ပွား ကြတယ် အဲ့ထဲမှာ oxygen ရှိမယ် ဆိုရင် pyruvate က mitochondria ထဲကို ဝင် ပြီးတော့ acetyl CoA တက်စဉ် acidic citric acid cycle ကို ဖြစ်ပွား တယ် ကဲ oxygen မရှိဘူး ဆိုရင် တော့ သူတို့က fermentation မဲ့ L3 cytosol ထဲမှာ fermentation ဖြစ်ပြီး alcohol ကို ထုတ်ပြီးမှာ ဖြစ်တယ် citric acid cycle တွေ ਆ ဆိုလို့ရှိရင် mitochondria ရဲ့ matrix ထဲမှာ ဖြစ်ပွား ပြီးတော့ electron transport chain နဲ့ chemosis လို့ ခေါ်တဲ့ ဖြစ်စဉ် respiratory chain နေရာတော့ mitochondria ရဲ့ inner membrane ထဲမှာ ဖြစ်ပွား ကြတယ် အဲ့ထဲမှာ mitochondria ရဲ့ structure လေးကို ပြန် ပြီးတော့ စဉ်းစား ကြည့်မယ် ဆိုရင် mitochondria ဆိုတာ rock shape ပုံစံနဲ့ ဖြစ်ပြီးတော့ သူတို့ကို အမေး နှစ်ထပ် နဲ့ ပုံထုတ်ထားတယ် ဒါကြောင့် မို့လို့ သူတို့ မှာ ပြင်ဘက်မှာ ရှိနေတဲ့ membrane ကို outer membrane အတွင်းဘက်မှာ ရှိနေတဲ့ membrane ကို inner membrane လို့ ခေါ်ပြီး ဒီ membrane နှစ်ခု ကြားရတဲ့ နေရာလေးကိုတော့ inter membrane space လို့ ခေါ်ကြတယ် inner membrane နေရာ ဆိုရင် ဓာတ်ပုံ မျက်နှာပြင် ပုံမူကျယ်ဝင်းရန် အတွက် တွန်းခေါက်နေတဲ့ အတွက် ကြောင့် ဒီ တွန်းခေါက် လေးတွေကိုတော့ ဘာလို့ ခေါ်လဲ ဆိုရင် crystal လို့ ခေါ် ပြီးတော့ mitochondria ရဲ့ အတွင်းဘက်မှာ ရှိနေတဲ့ အရေပိုင်း မျိုးတော့ matrix လို့ ခေါ်တာကို တွေ့ရမယ် respiratory chain ကို ခေါ်တဲ့ ဖြစ်စဉ်ကို ကြည့်မယ် ဆိုရင် ဒီထဲတို့မှာ အပိုင်း 2 ပိုင်း ပါဝင်တဲ့ electron transport chain နဲ့ ATP generator ဆိုပြီးတော့ နှစ် ဆင့် ရှိအောင် တွေ့ရတယ် electron transport chain နေထဲမှာ ဆိုလို့ရှိရင် ဘာ ရှိနေလဲ ဆိုရင် multiple protein complex လို့ ခေါ်တဲ့ complex 4 ခု ရှိတယ် ဒါတွေက ဘာလဲ ဆိုရင် complex 1 လို့ ခေါ်တဲ့ NADH dehydrogenase complex 2 လို့ ခေါ်တဲ့ succinate dehydrogenase complex 3 လို့ ခေါ်တဲ့ cytochrome PC1 complex နဲ့ complex 4 လို့ ခေါ်တဲ့ cytochrome C oxidase တွေ ပါဝင် ကြတယ် ATP generator တွေထဲမှာ တော့ တစ်ခါတည်းမှာ complex 5 လို့ ခေါ်တဲ့ ATP synthase ဆိုတဲ့ enzyme တွေ ပါတယ် ဒီ complex တွေ အားလုံးဒီ ဘယ်ထဲမှာ ရှိနေတာလဲ ဆိုရင် inner mitochondria membrane တွေထဲမှာ ပဲ ရှိနေတာကို တွေ့ရမယ် ဒီချိန်မှာ ဆိုရင် ဒီချိန်တော့ ဘာကို လေ့လာမယ် ဆိုရင် respiratory chain ရဲ့ functional structure ပေါ့ နော် သူတို့ လုပ်ငန်း ဆောင်တာတွေကို ဘယ်လို လုပ် ဆောင်တယ်လဲ ဆိုတဲ့ ဟာကို ဆက်ပြီးတော့ လေ့လာကြမယ် respiratory chain ဖြစ်ဖို့ခါမှာ electron transport chain ဖြစ်ဖို့ဆိုရင် electron တွေ ဘယ်ကနေ ညာလဲ ဆိုရင် NAD cross cycle ထဲမှာ ရှိတဲ့ NADH နဲ့ FAA DH2 ကနေပြီးတော့ ရရှိကြတယ် ပထမဆုံး NADH လို့ ခေါ်တဲ့ electron carrier compound တွေ ဆိုရင် သူတို့တွေက oxidize လုပ်လိုက်မယ် ဆိုရင် သူတို့ ဘာ ရလဲ ဆိုရင် NAD+ H+ နဲ့ 2 electron တွေ ရ ရရှိလာတဲ့ electron တွေ ဆိုရင် ဘယ်ကို ရောက် သွားမလဲ ဆိုရင် complex 1 နဲ့ကို ရောက်ရှိ သွားမှာ ဖြစ်တယ် ဒါကြောင့်မလို့ NADH ကနေ ပြီးတော့ electron တွေ စုံထုံး သွားတဲ့အတွက် သူတို့တွေ ဆိုရင် ဓာတ်တိုးခြင်း ဖြစ်စဉ်တွေ ဖြစ်တယ် အဲ့တော့ဒီ electron တွေ ဆိုရင် electron chain အနေနဲ့ သွားတဲ့အတွက် ကြောင့် ဘယ်လို သွားလဲ ဆိုရင် complex 1 နဲ့မှာ FNN FMN နေပြီးတော့ FES ကနေ တစ်ဆင့် ဘယ်ကို ရောက် သွားမလဲ ဆိုရင် ubiquinone လို့ ခေါ်တဲ့ coenzyme 2 ကို ရောက် သွား ဒီ electron လေးတွေ ဆိုရင် သူ့ရဲ့ electron transport chain အနေနဲ့ သွားနေစဉ် အတွင်းမှာ ဘာ လေးတွေ ဖြစ်ပေါ်လာလဲ ဆိုရင် energy လေးတွေ ထွက်ပေါ်လာ ဒီ ထွက်ပေါ်လာတဲ့ energy လေးတွေက ဘာ လို့ပေးလဲ ဆိုရင် mitochondria ရဲ့ matrix ထဲမှာ ရှိနေတဲ့ proton တွေကို inter membrane space တွေကို ဘယ်လောက် ထွက်သွားလဲ ဆိုရင် 4 လုံးစုလိုက်တာကို တွေ့ရမယ် အဲ့မှာ တစ်ဆင့် coenzyme 2 မှာ တစ်ဆင့် electron လေးတွေ ဘယ်ကို ရောက်သွားမလဲ ဆိုရင်
complex tarite wo win thwa me complex tarite ma so yin cytochrome b b ya ni byo cytochrome c1 c1 a ni byo cytochrome c0 yau ba အဲ့လိုသွားနေတဲ့အချိန်မှာလေဒီ electron တွေကို transport လုပ်နေတဲ့အချိန်မှာထွက်ပေါ်လာတဲ့ energy တွေကနေပြီးတော့မှဘာလို့စုပ်ယူပြီးလဲဆိုရင် mitochondria matrix ထဲမှာရှိနေတဲ့ proton လေးလုံးကို inter membrane space ထဲကိုစုပ်လိုက်တာတွေ့ရမယ်။ cytochrome c ကနောက်ဆုံး electron carrier တွေဖြစ်ပြီးတော့သူတို့ကမှ disassemble တွေကိုရောက်သွားလဲဆိုရင် complex 4ထဲမှာရှိနေတဲ့ cytochrome a a3 ကမှ disassemble ဒီ electron လေးတွေအားဆိုလို့ရှိရင် oxygen molecule ကို reduce လုပ်ပြီးတော့ water molecule ကိုဖက်စီးပေးမှဖြစ်တယ်เนาะဒါကနေပြီးတော့လည်းဘာကိုစုပ်ပြီးလဲဆိုရင်ထွက်ပေါ်လာတဲ့ဒီ electron တွေကိုသယ်ဆောင်လာခြင်းကနေရရှိလာတဲ့ energy တွေကနေပြီးတော့ proton နှလုံးကိုဘယ်တွေကိုစုပ်လိုက်လဲဆိုရင် inter membrane space ထဲကိုစုပ်ယူပြီးလိုက်တာတွေ့ရဒါကြောင့်မို့လို့ NADH molecule တလူတစ်ခုဓာတ်တိုးလိုက်တဲ့အခါမှာ oxidation ဖြစ်တဲ့အခါမှာဆိုရင် proton ပဲနှလုံးကိုစုပ်လဲဆိုရင် proton ဆယ်လုံးကို matrix ထဲကနေပြီးတော့ inter membrane space ထဲကိုစုပ်ယူတာကိုတွေ့ရမယ်။ဒါ chromatism ဒုတိယဆင့်အနေနဲ့ electron တွေကို carrier လုပ်တဲ့ compound တွေကတော့ဘာလဲဆိုရင် FADH2 ပါ။ FADH2 ကဘာရရလာလဲဆိုရင် citric acid cycle မှာ succinate ကနေ fumarate ဖြစ်ကိုဓာတ်တိုးလိုက်တဲ့အခါမှာ FAD ကနေပြီးတော့ FADH2 ဖြစ်ကိုဓာတ်လျှော့ခြင်းကိုရသွားတယ်။ဒီ FADH2 တွေအားဆိုလို့ရှိရင်လည်းပဲသူကဘာလုပ်ပြီးလဲဆိုရင် electron လေးတွေကို donor လုပ်ပြီးတယ်။ဒါပေမဲ့သူတို့ရဲ့ electron တွေကိုပေးတဲ့ energy တွေအားဆိုရင်ပေးနှုတ်နေတာဆိုရင် NADH လောက်မများဘူးပေါ့နော်။သူကတိတ်ပြောမကောင်းဘူး။ energy အနေနဲ့ဆိုရင်လည်းပဲ FADH2 က energy က low energy ဖြစ်တယ်။ NADH က high energy ဖြစ်တယ်။ဒါကြောင့်မို့လို့ FADH2 က complex 1နဲ့ဝင်ရောက်နိုင်နေမရှိဘဲနဲ့သူတို့ရဲ့ electron ကိုဘယ်ကနေတဆင့်ပေးလဲဆိုရင် complex 2ကနေမှတဆင့်ဘယ်ကိုရောက်သွားလဲဆိုရင် coenzyme 2လို့ခေါ်တဲ့ uv green node C ကိုပို့ပေးလိုက်မှာဖြစ်တယ်။နောက်တစ်ခုက complex 2 ဟာဆိုရင် low energy level ဖြစ်နေတဲ့အတွက်ကြောင့်သူတို့တွေက matrix ထဲမှာရှိနေတဲ့ proton တွေကို inter membrane space ထဲကိုစုပ်ယူနိုင်ခြင်းမရှိပြီးတော့မှဒီ electron transport chain တွေဟာဆိုရင် coenzyme 2ကနေမှတဆင့်ဘယ်ကိုရောက်သွားမလဲဆိုရင် complex 3 complex 3ရမှာ cytochrome c cytochrome c ရမှာ complex 4ကနေပြီးတော့မှသူက oxygen molecule ကို reduce လုပ်ပြီးတော့ရေ molecule ကိုထုတ်ပြီးမှဖြစ်ဒီလိုမျိုး electron တွေကိုသယ်ဆောင်နေစဉ်အတွင်းမှာလည်းဖြစ်ပေါ်လာတဲ့ energy တွေကနေပြီးတော့မှ complex 3ထဲမှာဆိုရင်မဖြစ်သွားမလဲဆိုရင် proton တွေကို matrix ကနေပြီးတော့ inner membrane space တွေကို၄လို့ complex 4မှာဆိုရင်နှလုံးစုပ်ပြီးတဲ့အတွက်ကြောင့် FADH2 တစ်လုံးက oxidize လုပ်ပြီးဆိုလို့ရှိရင် proton ဘယ်နှလုံးလဲဆိုရင်6လုံးကို matrix ထဲကနေပြီးတော့ဘယ်ကိုပို့ပေးလဲဆိုရင် inner membrane space တွေကိုစုပ်လိုက်တာတွေ့ရတယ်ဒီလိုမျိုး proton လေးတွေအားဆိုရင် matrix ထဲကနေပြီးတော့ဘယ်ကိုရောက်သွားလဲဆိုရင် inter membrane space ထဲကို electron carrier လုပ်တဲ့အခါမှာစုပ်ယူသွားတဲ့အတွက်ကြောင့်ဒီ proton တွေအားဆိုရင် matrix နဲ့ inner membrane space ထဲမှာမတူတော့ဘဲနဲ့ဘာဖြစ်သွားလဲဆိုရင် proton gradient ဆိုတဲ့အလျော့လေးတွေဖြစ်လာဒီ proton gradient ကနေပြီးတော့မှဖြစ်ပေါ်လာတဲ့ energy တွေကိုသုံးပြုပြီးတော့ ATP synthase ဆိုတဲ့ enzyme အားဆိုလို့ရှိရင်ဒီ H+ ဆိုတဲ့ molecule proton တွေအားလုံးကို inner membrane space တွေအနေပြီးတော့ပြန်ဆွဲလိုက်လဲဆိုလို့ရှိရင် matrix တွေကိုပြန်ပြီးတော့ပို့ဆောင်ပေးတယ်အဲ့ဒါနဲ့တပြိုင်နက် ADP molecule ကိုလည်း inorganic phosphate နဲ့ပေါင်းပြီးတော့ ATP ကိုဖွဲ့စည်းပေးရအောင်တွေ့ရတယ်ဒါတော့သူဘာလို့ခေါ်လဲဆိုရင် ATP generator လို့အော်ဒီချေတော့ ADP ရရှိနှုန်းကိုပြန်ကြည့်မယ်ဆိုလို့ရှိရင် ADP တစ်လုံးဒီကနေပြီးတော့ဖွဲ့စည်းဖို့အတွက်ဆိုလို့ရှိရင် inter membrane space ကနေ matrix တဲကို proton ပဲနှလုံးစုပ်လဲဆိုရင်၄လုံးစုပ်ကြတယ်။ဒါကြောင့်မို့လို့ဒီချေတော့ NADH တစ်လုံးဓာတ်တိုးတဲ့အခါမှာ proton ပဲနှလုံးကို inter membrane space တဲကိုဆွဲစုပ်သွားလဲဆိုရင်၁၀လုံးကိုစုပ်သွားတဲ့အတွက်ကြောင့် 1NADH တစ်လုံးဓာတ်တိုးလိုက်ပြီးဆိုလို့ရှိရင် ATP ပဲနှလုံးရလဲဆိုရင် 2.5 ATP တနည်းအားဖြင့် 3 ATP နီးပါးလောက်ရရှိအောင်တွေ့ရတယ် FADH တစ်လုံးဟာဆိုလို့ရှိရင်တော့ proton 6လုံးကိုစုပ်နိုင်တဲ့အတွက်ကြောင့် FADH2 တစ်လုံး oxidation လုပ်ပြီးဆိုလို့ရှိရင်တော့ ATP ဘယ်လောက်ရှိလဲဆိုရင် 1.5 ဆိုတဲ့သွားဆိုရင် 2 နီးပါးလောက်ရှိတဲ့ ATP ကိုရရှိမှာဖြစ်တယ်အဲ့တော့ဒီချေတော့ကဒီ respiratory chain ကိုပြန်ချုပ်ပြီးပြောရမယ်ဆိုရင်
cross-site electron carrier molecule NADH ne FADH2 တွေ ya solution ရှင် through ya inner membrane mitochondria ရဲ့ inner membrane မှာ machine နေတဲ့ complex ၄ခု ကို ဖြတ် ပြီး တော့ electron လေး တွေ ကို chain နေ တဲ့ တည်ယူ ပို့ဆောင် သွား ကြ တယ် အဲ့လို တည်ယူ ပို့ဆောင် တဲ့ တစ်ချက် မှာ ထွက် ပေါ် လာ တဲ့ energy တွေ ကနေ ပြီး တော့ proton တွေ ကို ဆုပ် ယူ တယ် ဒီ proton တွေ ဆုပ် နေ တဲ့ ကြောင့် proton gradient ဖြစ် လာ ပြီး ဒီ proton gradient ရဲ့ energy ကို နေ ဖြစ် ပေါ် လာ တဲ့ energy ကို ပြန် သုံး ပြီး တော့ ATP synthase တွေ ရာ ဆိုရင် proton တွေ ကို matrix ထဲ ကို ပြန် ပြီး တော့ ပို့ဆောင် ပေး တဲ့ တစ်ပြိုင် နဲ့ ATP ကနေ နေ ပြီး တော့ ion phosphate နဲ့ ပေါင်း ပြီး ATP ကို ဖွဲ့စည်း တဲ့ ဖြစ်စဉ် တွေ ကို ဖြစ် ပွား ကြ တယ် ဒါ ကို အတိုး ချုပ် ပြီး ပြော မယ် ဆိုရင် NADH ကရဲ့ သွား electron ကို တည်ယူ တဲ့ လမ်း ကြောင်း နေရာ ဆိုရင် complex 1 ကနေ သွား တယ် complex 1 ကနေ coenzyme 2 coenzyme 2 ကနေ ပြော complex 3 cytochrome c complex 4 ကနေ ပြော H2 ကို ရ FADH2 တွေ ကတော့ complex 1 ကို ဝင် လို့ ပြရ တဲ့ အတွက် ကြောင့် complex 2 2 ကနေ coenzyme 2 ပြီးရင် နောက် ပိုင်း line စဉ် နေရာ the same way ပဲ เนาะ complex 3 cytochrome c complex 4 နဲ့ H2 ဆို ရရှိ ပြီး ဒီ ကနေ ပြီး တော့ မှ ATP ကို ဖွဲ့စည်း တယ် ဒီ ဖြစ်စဉ် လေး တွေ ကို ကြည့် ပြီး ပြီး ဆို လို့ ရှင်เนาะ တေချာ လေ့လာ ပြီး ရင် ဒီ မိကွန်း လေး တွေ ကို ဖြည့် ကြည့် လို့ ရပါ ပြီ